ตุ๊ญญาโกทุกข์ปี้มายะละเดตุ๊ญญาโกทุกข์ปี้บิคุกิสกาเลเปียตุ๊ญญาโกอฉองเนมาบิกูก้องยูชาเดปกูเลียเปรอมะกวยก้องยูฉันน่ะไม่อยากรู้เปียซะเปียฮอเดตุ๊ญญาทุกข์ปี้บิมากูบะมาสงามาเลสิเนตุ๊ญญาเมยจะมาทะเมงวาเดลูမျိုးบ่ဖြစ်เสียอูซะเอ้อล่ะพะยาฮอเดอสงมาเดเนตูตูเว เออเมียสอบยาเนี่ยอสมัติเตียรอดิฮะไล่หน่ะจินตรงอ่ะไล่ปี่เนี่ยปะเสร็จล่ะรู้สิเอ้สิปวยดิฮะโกอ่ะไต่ตูอ่ะไต่ตูอ่ะไต่เนี่ยแหละโกอ่ะไต่มาตูอ่ะปี่โกอ่ะปี่เนี่ยปี่นี่รู้สิอัจฉินเนี่ยเปลี่ยนล่ะตูไหนโกไหนไต่นี่รู้สิเบรอมะสิปวยดิฮะยัดไส้ตรงมาไม่เข้าหูโดนเนี่ยตู อภิยุลุบพี่တော့ดုံးเนี่ยดูจินน่ะอ๋อเอจันอ๋อအဆုံးတတ်မှတ်တာလေလူတွေမျောနေနဲ့ညဉ့်ညံရေးဆိုရတာဖြစ်တယ်ဘယ်တော့မှရံကိုရံနဲ့တုံလို့မပြောက်ဘူးဆိုတဲ့သဘောတရားနေ့ရပါကြီးဟာအမှန်တမ်းမှန်ကန်ပါတယ်အဲ့တော့ဘုရားရဲ့အဆုံးအမတရားတော်တွေကိုကြည့်မယ်ဆိုလို့ရှင် ဒီနိလနေဟာလူတွေကလိုက်နာဖို့လွယ်လားလို့ဆိုတချို့ကိစ္စတွေကမလွယ်တာဘာကြောင့်လဲလို့ဆိုလူတွေရဲ့တဏ္ဍာမှာကောဓာတို့မာနာတို့ဆိုတာဒါတော်တော်ဆိုးတယ်ကောဓာမာနာဆိုတာအမြဲတောသားကြီးတယ်ကိုယ့်ကိုထင်ကြီးတယ်မာမနာကြီးတယ်လူတွေဟာမာမနာကြီးကြတယ်ကြီးလာတဲ့မာမနာကိုမလျှော့ချနိုင်ကြလား အဲ့ဒီမလျှော့ချနိုင်ခြင်းကြောင့်ဒေါသတို့ကောဓာတို့ဆိုတဲ့အမြဲဒေါသရဲ့မာမနာရဲ့နှစ်ခုပေါင်းပြီးတော့လူတွေဟာထောင်ထွားကြတာဖြစ်တယ်အဲ့ဒီတရားနှစ်ပါးရဲ့လှုပ်ဆောင်မှုကြောင့်ကဘာကြီးတစ်ခုလုံးဟာငြင်းချမ်းမှုမရကြဘူးငြင်းချမ်းမှုမရငြင်းချမ်းမှုမရသည့်အတွက်ကြောင့် အပြစ်မဲ့တဲ့ပုဂ္ဂိုလ်တွေဟာသိဆုံးကုန်ကြတယ်အဲ့တော့သင်္ကန်းစာယူရမှာပါတော့ဆိုလို့ရှိရင်မိမိတယောက်ရဲ့မာမနာတွေကြောင့်မိမိတယောက်ရဲ့အမုန်းစိတ်တွေကြောင့်တခြားလူတွေဒုက္ခရောက်တာမျိုးမဖြစ်သင့်ဘူးမေတ္တာဆိုတာရဲ့မာမနာကိုလျှော့ချလိုက်တဲ့ဂါရဝတို့နိဝတ္တဆိုတဲ့တရားတွေနဲ့ကသာလဲတုံးနဲ့တူခင်ခင်မင်မင်ရင်းနေနေနဲ့ လက်တွဲပြီးငြိမ်းချမ်းပျော်ရွှင်စွာဘဝမှာအတူနေထိုင်ရမယ်ဆိုတာမျိုးဖြစ်လာနိုင်တာဖြစ်တယ်။ဒါတွေဟာခဏိခေတ်မှာလည်းပဲမှန်ကန်နေတော့မယ်။